Good morning. 아롱맨맥이나와. ဟုတ်ပါတယ်ပြီးတော့ဒီကိုအာဇာနည်ရဲ့တခြင်းကိုတိဆိုဖို့ဆိုတော့ကတောင်းတောင်းမလွယ်ဘူးเนาะလွယ်ပါဘူးเนาะဒါတော့ကိုတို့အမြင်ပြပြတာပါเนาะညီလေးတိဆိုရှင်ပြန်တော့တော့တကယ်ကိုအာယာချင်းနိုင်မိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါညီလေးအခုတော့ပရိသတ်တယောက်အနေနဲ့နားဆင်ရတာဆိုတော့ဒါလည်းကြီးမင်းနေရဲ့တုံ့တက်မှုတော့ကိုတို့နားထောင်ကြည့်ပါလေးเนาะဟုတ်ကဲ့ဟ
တယ်ဒါပေမဲ့ဆရာစီထဲမှာအားမရတာကတားဆိုသွားတဲ့အင်္ဂလိပ်သင်တွေဆိုတာတော့မကောင်းသေးဘူးစိတ်ထဲမှာအားမရသေးဘူးပေါ့နော်အဲ့တော့အဲ့ဒါဘာကြောင့်လဲဆိုပြီးတော့ဆရာတောက်ချောက်နားထောင်နေတယ်လေရှေ့ရှားပါတယ်အဲ့တော့ပြီးခဲ့တဲ့အခေါက်ကလည်းဒီတိုင်းပဲမဆုံသေးဘူးဝေဖန်သွားသလိုပဲခေါ်တဲ့ဘိုက်တွေကကောင်းတယ်ဒါပေမဲ့ဘတ်မှာသားဆိုတာသိပ်ပြီးတော့မကောင်းပေါ့နေရပါဘူးနော်အဲအဲ့လိုလေးဖြစ်တယ်အခုဒီတစ်ခေါက်လဲဒီတိုင်းပဲဆရာနားထောင်ကြည့်တော့အထူးသဖြင့်အစောပိုင်းမှာဆိုရင်ပို့ပြီးတော့ဖြစ်တယ်အနိမ့်တန်လေးတွေဆိုရတဲ့နေရာမှာအဲ့တော့
စကလုံးမိသားမှုကလည်းခုနကဒီ bridge byte တွေမှာနည်းနည်းလေးရောထွေးသွားတာပေါ့နော်အဲ့တော့အဲ့ဒါကိုဆရာကတော့ဒါကိုအကြံလေးပေးနေတာပေါ့နော်အဖြေရှာကြည့်တဲ့အခါမှာအခုဒီ season မှာဆိုလို့ရှိရင်အဲ့လိုမျိုးဖြစ်တဲ့တူဆိုရင်အဲရှိရ spine လည်းဖြစ်ခဲ့တယ်ဒါပေမဲ့သူ့ကိုဆရာတို့ပြောပြလိုက်တဲ့အခါမှာသူကတော့နောက်ပိုင်းမှာပြင်သွားနိုင်တယ်ပေါ့နော်နောက်တစ်ခါအားလျံအားလျံတိုင်းရင်းသားပဲဒါပေမဲ့တစ်ခါလေးရောတယ်သူ့ရဲ့အတန်တွေရောသွားတယ်ဒါပေမဲ့သူကကြတော့အမြဲတမ်းသချင်းတိုင်းကို force ကိုအပြည့်ထည့်ဆိုတော့စကလုံးပီသားမှုကတော့ကောင်းလာတယ်ဒါပေမဲ့လည်းဒီ bass တွေမှာပါ force ထည့်တဲ့အတန်ကြီးတွေပါနေတော့ဟို expression ရတာကိုမှန်တယ်လို့ပြောလို့မရသေးဘူးเนาะအဲ့လိုဖြစ်နေတယ်အခုသားကကြတော့ bass မှာဆိုတဲ့အနေထားလေး short ဆိုလိုက်တော့စကလုံးပီသားမှုကလည်းသိပ်မပေါ်လွင်ဖြစ်သွားတယ်ရောသွားတယ်အဲ့တော့အဲ့ညာမျိုးမှာဂယူဆိုင်ရမှာစကလုံးလေးတွေကိုအဖြတ်တောက် energy ထည့်ပြီးဆိုရမယ်ပြီးလို့ရှိရင်ပို့ပြီးတော့ကျဲတဲ့စကလုံးလေးကိုကျဲတိုးတဲ့စကလုံးလေးတိုးပြီးတော့ accent လေးတွေမှန်အောင်ထည့်ဖို့လိုပါတယ်အဲ့တော့အဲ့ဒါကဘယ်လိုကျင့်ရမလဲတော့ဆရာစိတ်ထဲမှာမပေါ်ဘူးဟိုအမှန်တော့ဒီစကားလုံးလေးတွေကိုစကားပြောပြီးတော့ဒါကျင့်ပြီးတော့ဘယ်နေရာလေးတွေမှာပို့ပြီးစိတ်ထဲမှာပို့ပြီးတော့လေးလေးနက်နက်ပြောရမလဲဘယ်စကားလုံးလေးမှာနည်းနည်းပေါ့ပေါ့ပါပါလေးပြောလိုက်ရမလဲဆိုတာလေးကိုဒါအနေနဲ့လေ့ကျင့်ပေးစေချင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဒီကျေးဇူးများတင်ပါတယ်အားလုံးကျေးဇူးတင်